သမားရီမြင်မြန်တက်နေအပိုင်းနှစ်ကိုဆက်လက်တင်ဆက်ပြပါမယ်။မနေ့ကပြောခဲ့တဲ့အတိုင်းတကယ်လို့ရှုနေလို့မှနမိတ်မပေါ်ရင်တော့အစာဆုံးကျင့်စဉ်ကိုကိုကြည့်ပါလို့ပြောထားပါတယ်။အစာဆုံးအကုန်လုံးတောက်လျှောက်သေးပါ။ဝင်လေထွက်လေကရှင်ရင်လေအဲ့ဒီလေရဲ့အစာအဆုံးအကုန်လုံးကိုတောက်လျှောက်သေးဖို့ဝင်လေထွက်လေကတူရင်လေအဲ့ဒီလေရဲ့အစာအဆုံးအကုန်လုံးကိုတောက်လျှောက်သေးဖို့ကြိုးစားပါ။အထဲလဲလိုက်မကြည့်ရဘူးအပြင်လဲလိုက်မကြည့်ရဘူးထိတဲ့နေရာကလေးမှာစပြီးတော့ထိတဲ့နေရာလေးမှာဆုံးသွားတဲ့အထိထိတဲ့နေရာလေးကစောင့်နေပြီးအစာအဆုံးတောက်လျှောက်သိအောင်ရှူရပါတယ်အဲ့ဒီလိုအစာအဆုံးကိုတောက်လျှောက်သိအောင်ရှူတော့သဗ္ဗာကာရပရိသံဝေဒီလို့ခေါ်ပါတယ်အစာအဆုံးအကုန်လုံးကိုထင်းထင်းရှားရှားသိအောင်ရှူတာပါအဲ့ဒီပိုင်းမှာလဲဒါကအစာဒါကလဲဒါကအဆုံးလို့မှတ်ပါတယ်မှတ်ရင်တော့ညံကောင်းမလိုက်နိုင်တော့မောလာတယ်ပါလေမမပဲမနေနိုင်ရင်ဘလို့သာမှတ်မလဲဝင်လေထွက်လေဒီလောက်ပဲမှတ်ပါဝင်သက်လေထွက်သက်လေလို့မှတ်ချင်လဲမှတ်ရပါလေဒီတော့ဒီလေအယုံပေါ်မှာစိတ်ကကတ်နေဖို့လိုတယ်မမပဲမနေတတ်သူကသာမှတ်ခိုင်းထားပါမမပဲနေနိုင်ခဲ့ရင်တော့မမှတ်ပါနဲ့လေပေါ်မှာစိတ်ကတောက်လျှောက်သိနေဖို့ကလိုရင်ပါဒါကိုမှတ်ထားပါအလေးအောင်နဲ့နမိတ်ဆိုတဲ့ပိုင်းလဲပြောချင်တယ်ဗျအဲ့ဒီလေကလေးမှာတော့လျှောက်သိနေတော့လေကလေးမှာဘာဝနာစိတ်ကငြိမ်ငြိမ်သက်သက်ကပ်ပြီးတီလာပြီဆိုရင်တော့အရှိအတူအပိုင်းမှာဖြစ်ဖြစ်အခုအဆောင်အဆုံးအပိုင်းမှာဖြစ်ဖြစ်အများအားဖြင့်အလင်းရောင်စာပြီးပေါ်တတ်ပါလေအဲ့ဒီအလင်းရောင်ကိုတော့တွားပြီးမကြည့်ရပါဘူးဒီအလင်းရောင်နဲ့နမိတ်ဟာတခြားစီပါနမိတ်ဆိုတာကတော့အဲ့ဒီအာနာပါဒလေချောင်းလေးပါပဲအများအားဖြင့်လေချောင်းလို့ပြောတာကတော့အချောင်းစပေါ်တက်လို့သာပြောတာပါဘာဝနာတညာနဲ့နမိတ်ပေါ်စားအချင်းနဲ့လဲပြောချင်တယ်ဗျယောဂီပုဂ္ဂိုလ်တွေရဲ့နမိတ်မပေါ်မီမှာဖြစ်ပေါ်နေတဲ့အမှတ်တညာကိုဘာဝနာတညာလို့ခေါ်ပါလေ။ဒီဘာဝနာတညာကိုပြောင်းမှုကိုအခြေခံပြီးတော့နမိတ်တွေကပုံသဏ္ဍာန်အမျိုးမျိုးပြောင်းနေတတ်ပါလေ။ဒါကြောင့်ဒီအပိုင်းမှာယောဂီတို့ကိုစိတ်မကစားဖို့ကိုတော့တတိပေးထားရပါလေ။လေးပုံမှာစိတ်ညင်အောင်ကပ်ပါလို့သာဒီလောက်ပဲတတိပေးထားပါလေ။အဲ့ဒီလိုတတိပေးလိုက်တဲ့အချိန်ခါမှာလင်းအောင်ကြီးတွေကတိတ်အားကောင်းတော့မျက်လုံးကအဲ့ဒီရောင်ကြီးတွေရဲ့ဒဏ်ကိုမခံနိုင်တော့မျက်ရည်ကျတတ်ပါလေ။အောင်ဤသိခံပြီးတော့မျက်လုံးဘက်ကိုအာယုံမရောက်စေပဲလေးပေါ်မှာသာစိတ်ကိုညင်အောင်ကတ်နေပါအဲ့ဒီလိုလေးပေါ်မှာစိတ်ကညင်အောင်ကတ်ထားလိုက်ပြီဆိုလို့ရှိရင်တဖြည်းဖြည်းဒီလင်းရောင်ကြီးစွန့်ရင်အကူညီနဲ့ဒီလေချောင်းကလေးကိုစားတွေ့ရတတ်ပါလေအများအဖြစ်မိကိုရောင်ပါအဲ့ဒီကနေတမာရီကညင်တဲ့ထက်ညင်လာပြီဆိုရင်ဝါကုန်းဆိုင်လိုဖြူနေတဲ့အဖြူကိုတွေ့တတ်ပါလေအဲ့ဒီဝါကုန်းဆိုင်လိုဖြူနေတဲ့အဖြူကလည်းတချို့ကအချောင်းအချို့ကအဝိုင်းစသဖြင့်ပုံသဏ္ဍာန်မျိုးမျိုးရှိပါလေနမိတ်ပေါ်မှာစိတ်ကြရမယ့်အချိန်လည်းပြောချင်ပါလေအဲ့ဒီလိုဖြူနေတဲ့ဖြူချောင်းကိုတွေ့ပြီဆိုရင်တခါတည်းယောဂီကအဲ့ဒီဖြူချောင်းပေါ်မှာတခါတလေဘာဝနာစိတ်ကလေးကိုငြိမ်ဖို့ဆိုတာတည်နေအောင်စူးစမ်းရင်စူးစမ်းလို့ရပါတယ်ဒါပေမဲ့စပေါ်စမှာမခိုင်ပါဘူးအများစုမှာမခိုင်တဲ့အတွက်ပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောင်းလိုက်ဖြစ်တတ်ပါတယ်အဲ့ဒီခါမှာနမိတ်ချောင်းလေးပေါ်မှာဘာဝနာစိတ်ကိုမကပ်ဘဲမူလရှုမြည်ဖြစ်တဲ့ဝင်လေထွက်လေအယုံပေါ်မှာသာဘာဝနာစိတ်ကိုငြိမ်ငြိမ်သက်သက်ကပ်ပြီးတည်နေအောင်စူးစမ်းပါအဲ့ဒီလိုစူးစမ်းရင်ကနေပြီးတော့အဲ့ဒီနမိတ်ပေါ်လာလို့နမိတ်ပေါ်မှာဘာဝနာစိတ်ကကတ်နေပြီဆိုရင်မခွာချပါနဲ့ကတ်မြဲတာကတ်ထားလိုက်ပါဒီတော့ဘာဝနာစိတ်ကဒီနမိတ်အယုံပေါ်မှာကတ်နေတဲ့အချိန်ခါမှာပဂတိဝင်လေထွက်လေကိုပြန်မကြည့်နဲ့ပဂတိဝင်လေထွက်လေကိုကြည့်လိုက်နမိတ်ကိုကြည့်လိုက်ခောက်တုံခောက်ပြန်ပြုလုပ်နေခဲ့ရင်ဒီသမားလေးဟာမငြိမ်တော့ပဲစိတ်ဟာအယုံတစ်ခုပေါ်မှာမကြောက်ရတော့ပဲသမာဓိပြတ်တက်ပါလေတကယ်လို့ဒီနမိတ်ချောင်းကမခိုင်သေးဘူးဆိုရင်တော့ပဂတိဝင်လေထွက်လေကိုသာရှုပါရှုနေရကနမိတ်ကခံပြီးနိုင်ဝက်တနားကြီးလောက်မပြောတော့ဘူးဆိုရင်တော့အဲ့ဒီနမိတ်မှာပြောင်းကပ်ပါဒီနမိတ်ဟာဝင်းနေခရင်အကက်မခံပါဘူးနှာသီးဖြားနဲ့အနီးကပ်ဆုံးနေရာမှာပေါ်မှအများအပြားအကက်ခံပါလေပေါ်တဲ့အချိန်ခါမှာလည်းဒီနမိတ်ချောင်းကတိတ်ရှင်နေရင်ရှည်တဲ့အတိုင်းဒေါလျှောက်လိုက်မှကပါနဲ့နှာသီးဖြားနဲ့အနီးကပ်ဆုံးနေရာမှာသာတည်ရှိနေတဲ့နမိတ်ပေါ်မှာသာစိတ်ကလေးကိုကပ်ပါလို့ပြောချင်ပါလေနောက်တစ်ဆင့်ကိုပြောချင်တယ်ဗျဩဂဟနမိတ်ပရိဘာဂနမိတ်ပါအဲ့ဒီလိုကတ်ထားလိုက်လို့ဘဝနာစိတ်ကဒီအာနာပါနနမိတ်အာယုံမှာတဏှာ2နာရီစသဖြင့်ညင်ပြီးကတ်လာပြီဆိုရင်တော့တဖြည်းဖြည်းနမိတ်ဟာဖြူရာကနေကြည်ပြီးတောက်လာပါတယ်ဖြူနေတဲ့နမိတ်ကိုတော့ဩဂဟနမိတ်လို့ခေါ်ပါတယ်ကြည်ပြီးရောင်ထွက်လာတဲ့နမိတ်ကိုတော့ပရိဘာဂနမိတ်လို့ခေါ်ပါတယ်အဲ့ဒီပရိဘာဂနမိတ်ဆိုတဲ့အာယုံမှာဘဝနာစိတ်ကိုတဏှာ2နာရီစသဖြင့်ညင်သက်သက်ကတ်ပြီးတည်နေအောင်ထိုင်တိုင်းထိုင်တိုင်းရအောင်လေ့ကျင့်ရပါလေအဲ့ဒီချိန်ခါမှာတောင်းရင်လဲရှူရက်ရင်လဲရှူထိုင်ရင်လဲရှူအိတ်လဲရှူလေ့ကျင့်ရပါလေဇန်နဲ့အဘိညာဉ်အ
Adilo Legion Lady Chenkama, Tamariga, Nevosa Cutti Navy, Tanai detained Tanai, Tamani detained Tamani Yababi, Nanai detained Nai Yababi. Detained that time, Aumi Hushibiso no Adichenkama. The Yogi Boguha, San Incago, Sentinu Yababi. Arosa Boguha, San Inca Sentinu Nevazi. When Zamu, Yaba Zelo, we took the map at Takataga, the map beat her body. Antosa Bogua, a cool, Nameyasa Boguga, Namey Boma, Bawana Sego, Nevosa Kabi, the nine and I Sathapin, Dini on Legiamare. Adilo Legion Longango. Sight sight, Susu, a two mimian shoe artan, San who called it. Lady Sierra of Yaga Mingeraba. A long chilin, top bunny de, Anna Pana, Paripaga, Name Iongo. Sight sight, Susune, Mimia Mimia, Di Daniel. Sekalego, D. Bicaneo, Shunir Long and Pirago, San Luco Bare. Nisho Mubiana was San Lumocobabu, Nisho Mubiana Longangaro, a binion as I made. Dagaro, a binion by ma, a coup donidaga San by ma. Dido, San was Amu Yame, San Engago Sinina Neababe. But Tamaz and the Mari Dido, D. Anabana, Baribaganame Ioma, Nezo, Linga Satan of Bawana Sega Ditane die. Tanai detaine, tanai, nanai, zui, nai. News or cabiti nibiso in or deboguha, San Ingago Sinjina in the Piobame. Tabi me, Major Kugaro, Eli Anabana, Baribakanamema, tanai detambi, tanai tailalo, tanai long sega carida soin, Elichema. Mimiga, be the nego, jamaja, neneke kaba. Jani de deso in or dizenha, seramia de babu. Joja joja, San Shoshon de baba. Sadayabi, Bandamam Jarabu, Lonchilin, Top Bani De Anabana, Varibagan, Mikline, Mimi Bawana say Tinakube, Shiro de Luletine B. Bawana Singale, Anabana, Varibagan, Me Iomabe, Nimuza Kabiti Navy Anabana, Varibagan, Me Ionema, Bawana Singa, Nimio Navy, so you know Taha Zen Ingago, Sinchinu Yanai Babi, Luchimari Paosia Rogi, Hojaro, Mugeret Yagani. The Mari Imhattan Nisu Le Chango Tinsa Pira Ma. Now same video to achieve Babia.